ဒီစားအုပ်လေးဖျင်ကိုဟာစက်ကောင်နေရာကိုရောက်သွားသလိုခံစားရတယ်။တချို့နေရာတွေမှာကိုယ်တိုင်ပဲခံစားရသလိုနင်းနေနန္နာခံစားမိလိုက်တယ်။ဘာကြောင့်လဲဆိုတော့ကိုဟာလည်းဦးသမားဘာထောက်ထားမှမရှိတဲ့ဘဝနဲ့ဖြတ်သန်းခဲ့ပူတာကိုဒီစားအုပ်လေးထဲမှာရင်ကစင်ကာပူမှာနေထိုင်ခဲ့ကြတဲ့ကျွန်တော်တို့ရဲ့နောင်တော်ကြီးတွေကြောင့်ဒီစားအုပ်လေးကပြည်ပမှာဦးသမားဘဝနဲ့နေနေကြတဲ့ကျွန်တော်တို့ရှင်မြမာရဲ့ရင်ထဲကိုကျင်းတည်ပေါ်ရောက်ရမယ်စာအုပ်လေးပါဒီနိုင်ငံမှာအင်ဒိုမတွေဖောက်ဒိုမတွေတရုတ်မတွေနဲ့ညာပြီးကလေးတွေရအချိန်တန်တော့အိမ်ပြန်ကလေးတွေကအမင်းနဲ့ပါသွားပြီးတစ်သက်လုံးအဖေကိုပြန်မတွေ့နိုင်တော့တဲ့ကလေးတွေအကြောင်းကိုစဉ်းစားမိတော့လေရင်လေးမိတာပါပဲရင်ကတော့စာရေးဆရာနာမည်နဲ့ခေါင်းစဉ်ကိုကြည့်ပြီးတော့မဖက်မိပဲနဲ့ရှောင်ခဲ့တာသူများရေးထားတဲ့ review လေးကိုဖက်မိမှပဲကိုယ်တိုင်ဖတ်ဖို့ရွေးချယ်လိုက်တယ်ဗျာနားမထောင်ရသေးတဲ့ကိုလူတွေလည်းဝင်ပြီးတော့ခန်းစားသွားကြအောင်ဗျာကျွန်တော်တို့ဟာကိုယ်နိုင်ငံမှာသကောင်စင်းမြေပေါက်ရှိနေကြပြီမဲ့အိမ်မှာမရှိတဲ့ပြည်ပရောက်လူတွေပါဗျာမိတ်ဆွေများအလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာပါပီယွန်ရဲ့လက်ရာကောင်းလေးတစ်ပုဒ်ဖြစ်တယ်Goodbye Bloody Mary ဆိုတဲ့ဖြစ်ရမှန်ကြောင်းရလေးကိုအပိုင်းတင်နေနဲ့တင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါဦးခင်ဗျာမျောလွင့်နေသောဘွားများကိုဥညွတ်ခြင်းအောင်ခင်မြင့်ကျွန်တော်ကမျောရီမှာတာဝန်ကျဘူးတော့ဘာဘီယွန်ရဲ့ဝိတုတွေကရွှေပြောင်းလုပ်သားတွေလူသမားကတ်တူတွေရက်လွန်နေတဲ့ passport တွေအိမ်လွမ်းနာတွေတရားမဝင်ချစ်တွေထောင်ထဲဝင်ရတာတွေလောကထဲကနေအစားရှာမရပဲပျောက်သွားတဲ့လူတွေဒသိမ်းမြေမှာနှလုံးသားနာကျင်ရခြင်းတွေမျိုးသိရတဲ့ရမတ်ဆန္ဒတွေဘယ်တော့မှအိမ်ပြန်မရောက်နိုင်တော့တဲ့အဖြစ်တွေစတာတွေနဲ့ထိုက်တင်းသလောက်ရင်းနေတယ်တနင်္လာနေ့မှာနိုင်ငံရေးသားမှာအလုတ်သွားလုပ်ကြတဲ့ရွှေပြောင်းလုပ်သားတွေဟာကျွန်တော်တို့ခေတ်ရဲ့အတွေ့အများဆုံးဇက်ကောင်တွေပါပဲအခုလေပါပီယွန်ရဲ့ဝိတုတွေကစကြောင်းပြောသူလူငယ်လေးဟာအဲဒီတရားမဝင်လူသမားအလုံးကိုကိုးစားပြုထားတဲ့ဘုံဆက်ပြောသူပဲပေါ့ဒီနေ့ခေတ်ကဘာမှာအဲဒီလူအိမ်နဲ့ဝေးပြီးမျောလွင့်နေတဲ့လူတွေအများကြီးပါပဲ floating လို့ခေါ်တဲ့မျောလွင့်ခြင်းဟာဖွံ့ဖြိုးဆဲနိုင်ငံတွေမှာသာမကတရုတ်ပြည်လိုနိုင်ငံတွေတခြားဖွံ့ဖြိုးပြီးနိုင်ငံတွေမှာပါတွေ့ရတဲ့ global phenomenon တစ်ခုဖြစ်ပါတယ်ဘာဘီယွန်ဝိတုကိုဖတ်တော့ကျွန်တော်အယုံနဲ့မှာရွှေပြောင်းလူသားတွေကြောင့်အမြဲရိုက်လျက်ရှိတဲ့တရုတ်ဒါရိုက်တာကြားကြံခဲရဲ့ရုပ်ရှင်တွေကစလိတ်တောင်းနေတဲ့စွကျဲအင်ဂျင်နီယာလူတွေကိုပြန်ပေါ်လာတယ်။ဘာဘီယွန်ရဲ့ဝိတုထံမှာလည်းအဲဒီလိုစလိတ်တောင်းနေတဲ့မြင်ကွင်းတွေမကြခဏပါတယ်။ဘာဘီယွန်ရဲ့ဇက်ကောင်တွေလိုဆက်ယုံတွေလုံခြုံမှုရှိတဲ့လုပ်ငန်းခွင်တွေထဲမှာလာစားနေနေနဲ့ပြိမိနေတဲ့လူငယ်တွေလူလက်ပိုင်းတွေဟာနိုင်ငံရဲ့ချာမှာဒူးနေတယ်။သူတို့အတွက်မော်ဖီစရာကမျက်စိမဲ့ပြီးစီဂရက်တလေးကိုအရှိကြီးဆွဲရှိုက်လိုက်ဖို့ခက်ခဲတဲ့နှစ်တနှစ်ဒါမှမဟုတ်ခက်ခဲတဲ့ဒီပွားကြီးတစ်ခုလုံးကိုတရှိုက်ခြင်းနဲ့ပြာတော့ရှိကြီးဖြစ်ပြောင်းလဲသွားအောင်စီဂရက်ကိုအသက်ကုန်ရှိုက်သွင်းပြလိုက်ဖို့နောက်တစ်ခါကျွန်တော်စိတ်တွေဆွေးနေတာကအမိုဂီရိုတောင်ကုန်းလေးပေါ်တက်သွားတဲ့ရွှေပြောင်းလုပ်သားဗမာလေးနဲ့စင်ကာပူသူတရုတ်မလေးဇုံတွဲသူတို့တစ်ချိန်မှာကွဲကွာသွားမယ်ဆိုတာကိုတော့အတွေ့အကြုံရှိတဲ့ဘယ်စာဖတ်သူမဆိုတိပီးသားဖြစ်မှာပဲဒသိမ့်မြာပထမချစ်ကိုပေါက်ဖွားစီတယ်နောက်တော့အသေးကွဲခြင်းနောက်ဆုံးမှာတော့ဆုံးရှုံးခြင်းပဲပေါ့ဒါဟာမိမိနဲ့ဒသိမ့်မြေသားတွေကဖြစ်ရိုးဖြစ်စဉ်ပတ်သက်မှုပါပဲဒါဟာရိုးရင်းနေပေမဲ့လှပနေစေရီလီစင်ပါပဲတောင်ကုန်းတစ်ခုရဲ့လွန်မှာမိမတရားကိုပျောက်ွယ်သွားတာဟာဘာမှမဟုတ်ရင်လဲဘာမှမဟုတ်ပေမဲ့ဆွေးမယ်ဆိုလေတဘွားလုံးဆွေးစရာကြီးပေါ့ခုနပြောတဲ့ realism ဆိုတာလေးကိုပါပီယွန်ရဲ့ဝိထုနဲ့ကန့်ညင်မှုရှိလို့ဆက်ပြောပါရစေဒီဝိထုတွေကအကြောင်းအရာတွေဟာတကယ်ဖြစ်ခဲ့လို့ဒီဇက်ကောင်တွေဟာတကယ်ဖြစ်ခဲ့လို့ဘာညာပြောလို့ကျွန်တော်တို့ကဒီဝိထုတစ်ပုဒ်ကိုကောင်းလာကြည့်ရဲ့စစ်မှန်လာကြည့်ရဲ့လို့ပြောစရာအကြောင်းမရှိပါဘူးကျွန်တော်တို့ကနုပညာရှင်ဝါစာရေးဆရာရဲ့တိဆောက်မှုကိုကြည့်ရမှာပဲဖြစ်ပါတယ်ဥပမာပြောရရင်ဗန်ဂိုးဟာကလထိုင်တလုံးကိုဘုဖနက်တရံကိုဆွဲတဲ့နေရာမှာလက်သမားကကလထိုင်ကိုလှုပ်တယ်လို့ဖနက်ချုပ်သမားကဖနက်ကိုပြုတ်လို့တယ်လို့
ဆွဲခဲ့ပုံမျိုးကိုကျွန်တော်တို့က realism လို့ခေါ်ဝေခြင်းဖြစ်ပါတယ်။ထိုလဲရမျိုးကိုကျွန်တော်တို့ကမျက်တနှာတန်ဖိုးထားခံစားကြရတယ်။ဘာဘီယွန်ရဲ့ဒီဝိထုမှလည်းအဲ့ဒီ realism ကိုသူစူးစမ်းတိစောက်တာကျွန်တော်သတိထားမိတယ်။ကျွန်တော်နိုင်ငံမှာသကောင်ဆင်းနဲ့နာမည်ပေါက်နေပေမဲ့အိမ်မှာမရှိတဲ့သူတွေအများကြီးပဲ။သူတို့ဟာမလေးမှာ၊စာလုံးမှာ၊ဖောက်ထုံမှာ၊ယူရီးယားမှာ၊အမေရိကမှာစသဖြင့်ကမ္ဘာနှံမှာပြန်ကျဲနေကြတယ်။အများစုကအလုတ်သွားလုပ်နေကြတာ။တစ်ချိန်ကဇူးလူမျိုးတွေကမ္ဘာနှံပြန်ကျဲသွားတာကိုဒိုင်ယာစပိုယာလို့ခေါ်ခဲ့ကြတယ်။အခုလည်းအေရှန်ဒိုင်ယာစပိုယာလို့သတ်မှတ်ကြတဲ့အေရှန်တွေရေကြီးရာမျက်နှာရာလှုပ်ရှားပြောင်းရွှေ့အခြေချကြတာဟာလူဦးရေတန်းနဲ့ချီတာပဲ။ကျွန်တော်တွေးမိတာကအဲ့ဒီလိုနိုင်ငံရက်ချာမှာလှုပ်သွားလုပ်နေတဲ့မြန်မာပြည်သူပြည်သားတွေရဲ့မျောလင်းနေတဲ့ဘဝတွေဟာကျွန်တော်နိုင်ငံရဲ့လက်ပြာကိုဘယ်လို၆လန့်နေမလဲဆိုတာကိုပါဘာဘီယွန်ရဲ့ဝိရုဒဲကလူတွေဟာဘာကိုလိုချင်လို့ရေမြေချမှာအလုပ်သွားလုပ်ကြတာလဲဘာလို့သူတို့ဆင်းရဲကြီးစွာရုန်းကန်ကြတာလဲသူတို့လိုချင်တာကအများကြီးမဟုတ်ပါဘူးအမြင့်ကြီးလည်းမဟုတ်ပါဘူးဒါမဲ့သူတို့လိုချင်တာကိုသူတို့နိုင်ငံကမပေးဆွနိုင်ဘူးသူတို့ရှာဖွေနေတာကတခုတည်းပိုကောင်းတဲ့ဘဝအဘတ်တာလိုက်ဖြောင်းချက်အီရန်ဒိုက်တာမကြည့်ရဲ့ဘာရန်ဆိုတဲ့ရုပ်ရှင်စကားကိုကြည့်တော့ကကျွန်တော်စိတ်ထိခိုက်ခဲ့ရတယ်။စကားမဆက်အဲ့ဒီတုန်းကမကြည့်ရတဲ့စကားတွေတကားမှမကြည့်ဘူးသေးဘူးဗျ။ Classic Gracia ကိုမြင့်တန်ထွန်းစီကအဲ့ဒီ BCD ခွေရလာတာပဲ။ဒီအီရန်ဆရာရုပ်ရှင်ကဒန်ရန်တော့သိမ့်မပါဘူးကြီး။အပြတွေပဲများတယ်။အပြောနေတယ်ဆိုတော့ဇလန်းစညုံကလည်းသူကိုယ်တိုင်ပဲရေးတယ်ဆိုလား။အပြောနေတာမှဘယ်လောက်ထိလဲဆိုတော့ကသူ့ဆက်ကောင်left tree ဆိုတဲ့ကောင်လေးနဲ့ဇလိုက်မဘာရန်ဆိုတဲ့ကောင်မလေးရာတကားလုံးတယောက်နဲ့တယောက်ဘာစကားမှမကောင်းကောင်းပြောမသွားခဲ့ဘူးဒါပေမဲ့ဇသိန်းကမှကျွန်တော်အသေးကွေးတာပဲ AN data ရဲ့ရိုက်ချက်ပြင်းလွန်းတော့ကရုပ်ရှင်ကြည့်ပြီးနေ့ရက်သုံးရက်ထိလူကနေရထိုင်ရတာအဆင်ပြေဘူးစိတ်ထဲမှာစူးနစ်နေအောင်ခံစားရတယ်ပေါ့ဒီစကားကိုရုပ်ရှင်စကားကောင်းကောင်းကြိုက်တဲ့သူတွေလည်းအနည်းနဲ့များဆိုသလိုခံစားနှစ်သက်ကြပါလိမ့်မယ်ကျွန်တော်ကနည်းနည်းသွားပုံနေတယ်ဗျဘာကြောင့်လဲဆိုတော့ကသူတည်ထားတဲ့စိတ်အိမ်ပေါ့အီရန်နိုင်ငံတီဟန်မျိုးတော်ဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုကအောက်ခြေသိမ်းအလုပ်သမားတွေရဲ့လက်ဒရီဆိုတဲ့အီရန်ကောင်လေးမညစ်ကြဲအမှုချင်းရှိလို့တခြားအလုပ်သမားတွေနဲ့မတည့်ဘူးသူ့လောက်ကအလုပ်သမားတွေကိုလက်ဖက်ရည်ဖြောတိုက်ရတာသူတို့ဆောက်လုပ်ရေးခွင်တွေကအလုပ်သမားတော်တော်များများကစစ်ဖြစ်လို့ပျက်စီးသွားတဲ့အာဖဂန်နစ္စတန်ကလာတဲ့အာဖဂန်တွေမှတ်ပုံတွေမရှိတဲ့စီဘောဘောတရားမဝင်လူသမားတွေပေါ့အီရန်လာဝကတွေစိုက်ထဲဝင်စီရင်ဥပဒေမဲတွေမျိုးပြေးရလွှားရပုံရတဲ့နေသားအဲ့ဒီမှာဝါဟတ်ဆိုတဲ့ပျော်တိပျော်ဖတ်အာဖဂန်ခြားရိတ်လီက6လောက်ကျူရတဲ့သူ့ဖေစာအလုလာဝင်လုပ်တယ်အဲ့ဒီအာဖဂန်ကောင်လေးကအလုချမ်းမလုပ်နိုင်ဘူးဖုံမင်ကအီရန်လက်ဖက်ရည်ဖြိုစရာ lefty နဲ့နေရာချင်းလဲပေးလိုက်တယ်လက်တီးကပောက်ကွဲတာပေါ့ဝါမတ်ဆိုတဲ့အာဖဂန်ကောင်ကသူ့နေရာလူတယ်ပေါ့အညှို့ထားတော့တာပဲဘယ်လိုဒုက္ခပေးရမလဲချောင်းနေတာရဲ့ချောင်းနေရင်လည်းမတော်တဆဘာသွားတွေ့လဲဆိုတော့ရာမတ်ဆိုတဲ့အာဖဂန်စာတိတ်ပြည်ပြဖက်လီယာလူလက်မှာဝတ်ထားတဲ့သရင်ရှည်ကြီးတွေကိုဖျန်းချပြီးတော့ဖီးသိမ်းနေတာကိုဗျရာမတ်ကနူးနေတဲ့မျက်ခွက်လေးနဲ့အာဖဂန်ကောင်လေးမဟုတ်ဘူးတပည့်တရားမှာထမင်းငယ်လွန်လို့ယောက်ျားအောင်ဆောင်ပြီးတော့အလုချမ်းလာဝင်လုပ်နေတဲ့အာဖဂန်မလေးပဲနာမည်ရင်းကဘာရန်မိုးလို့ထိပ်ပေရတဲ့အီရန်လူသမားလေးကလာဘတ်ဟာအဲဒီရာမတ်ဖြစ်လေဘာရန်ဆိုတဲ့အာဖဂန်ကောင်မလေးကိုတပတ်သက်ဆွဲလန်းသွားပြီးသူ့ဘဝပြည့်လူနေပါအချိန်နဲ့ရောက်တဲ့အထိကူညီဖို့ကြိုးစားတော့တာပဲထားပါတော့စကြောင်းကုန်ပြန်ရေးပြောင်းနေတော့ပါဘူးချစ်ချင်းမြတ်တာဆိုတာခင်းရင်ချင်းသည်အနီရဲလေးတွေအတူတူကောက်ခဲ့ဘူးတာလည်းဖြစ်နိုင်တာပဲလို့ညွှန်းဆိုပြီးဒီရုပ်ရှင်ကြောင်ကျွန်တော်ရေးခဲ့ဘူးသေးတယ်ဒီရုပ်ရှင်ဟာကျွန်တော်ကိုအသေးတက်တယ်ဗျမိမိမွေရဲ့မျိုးကိုဆွန့်ခွာပြီးတပည့်တရားမှာတရားမဝင်နေထိုင်ရှင်သရင်ဘဝအကြောင်းရတဲ့အခါပေါ့အဲဒီဇိုင်းကြီးဟာဆိုးရွားလုံးနဲ့အထူးသဖြင့်ဇက်ကွက်တစ်ခုမှာဗျဆော်လို့ရေလုပ်ငန်းခွင်နဲ့ရဲတွေဝင်ဖမ်းတဲ့အခါအာဖဂန်ကောင်မလေးကခြာကနေလှည့်ပြီးရဲတွေကလိုက်မီလူမီခင်မှာကျွန်တော်တို့ဇက်လိုက်ကျော်အီရန်ကောင်လေးကနောက်ကနေလိုက်လာပြီးရဲတွေကိုဝင်လုံးပြီးတော့နှောက်ရှက်တယ်အာဖဂန်မလေးလွတ်ထွက်သွားတယ်အီရန်စာတလီကိုရဲတွေကဝိုင်းရိုက်တယ်။အဲဒီဇက်ကွက်ကြီးဟာကျွန်တော်ကိုစိတ်ထိခိုက်စေခဲ့တယ်။အဲဒါနဲ့ခက်စင်စင်တူတဲ့ဇက်ကွက်တွေဟာ
ကျွန်တော်ဘုရားမှာတစ်ခါကမြင်မြင်ကိုတွေ့တွေကိုအခုဒီဝိတ္ထုကိုကျွန်တော်ရေးပါတယ်ဝန်ခံစင်နာကဒီထဲကဇက်ကောင်တွေဟာနာမည်တချို့ကိုပြောင်းထားတယ်တချို့တော့မပြောင်းထားဘူးဒါပေမဲ့အပြင်လောကမှာတကယ်ရှိခဲ့ပါတယ်နာရီတာကျွန်တော်ဆိုသူကကျွန်တော်ဆိုတဲ့ရှုတော့ကနေပဲဇက်ကြောင်ပြောသွားပြီမဲ့သူတို့ဘုရားတွေကြောင်သူတို့ပြောပြတာကပို့ပြီးတော့ပြည့်စုံမှာပါဒါပေမဲ့ဇက်ကောင်တွေကစာရတန်ပေတစ်ဖွဲလုံနိုင်ရှာတဲ့လူတွေမဟုတ်ခဲ့ပါဘူးသမင်းကတာဟာရှက်စရာလို့ယူဆနေတဲ့လူမှုဘဝင်ကျင်မှာသူတို့ဘဝမှာဘာတွေဖြစ်ခဲ့ကြုံခဲ့ရတယ်ဆိုတာတော့ဖော်ထုတ်ပြောပြဖို့မလွယ်ကူပါဘူးတသက်လုံးတည်တည်တည်ဘဝထင်ရတွေကိုရင်ပတ်တယ်တိတိကလေးသိင်းစဲထားရဖို့ပုံများပါတယ်ဆရာများတန်းတင့်ရေးဦးရထင်တယ်လူတယောက်ဟာတဘဝထဲမှာဗဘဲသမားဆရာဝင်ငှက်ခတ်သမားအင်ဂျင်နီယာစားရှိရာတွေပြိုင်လူလို့မရဘူးအဲအကြောင်းကျွန်တော်တို့စာဖတ်ကြတယ်တဲ့လူတယောက်ဟာကိုမကြုံနိုင်တဲ့အခြားသူတွေရဲ့ဘဝတွေကိုချောင်မြောင်ကြည့်ရှုဖို့ရအခြားဘဝတွေကြောင်းသင်ယူဖို့ရကျွန်တော်တို့စာဖတ်ကြပါတယ်အခု narrator ကျွန်တော်စာဖတ်သူအများစုနဲ့မနည်းစနိုင်တော့တဲ့တစ်ခါကဘဝတွေကြောင်းကိုပြောပြဖို့ကြိုးစားထားတယ်ဖတ်တဲ့လူတွေကိုဘာသိပညာမှမပေးလို့ဘူးဘယ်သူကမှလည်းဉာဏ်လင်းပွင့်ပါစေဆိုတဲ့ရည်ရွယ်ချက်မပါဘူးတနိုင်တလောက်လူတို့ချင်းဇက်ကြောင်းကိုပြန်ပြထားတယ်ငါတိရအကြောင်းအရာတွေပဲငါချရေးမယ်လို့ဟင်းမင်းဝေပြောခဲ့ဘူးလို့ပဲကျွန်တော်သိခဲ့တဲ့ဘဝတွေကြောင့်ကျွန်တော်ယူသသာပြောပြဖို့စူးစမ်းထားပါတယ်ဒီဝိတ္ထုကိုမတော်တဆဖတ်မိတဲ့ကျွန်တော်ရဲ့ရဲဘော်ဟောင်းတွေကိုပြောချင်တာကဟုတ်ပါတယ်ဒီစာကိုရေးတဲ့ပပီယွန်းဆိုတာနိုင်ငံရဲ့ခြားမှာခမည်းတော်တစ်ချိန်ကသိခဲ့တဲ့သဘင်ရှိရှိမိုက်တီမိုက်ကန်ကောင်လေးပါပဲကျွန်တော်မသိသေးပါဘူးဒါပေမဲ့လမ်းဆက်သွယ်ကြပါနဲ့အတိတ်ကြောင်းတွေကိုပြန်ပြောင်းပြောပြီးအနာဖေးတွေကိုကုတ်ချစ်ဖို့ကျွန်တော်စိတ်ဝင်စားတော့ဘူးဆရာတော်ရာဆရာအဖိုးကြီးဘွားနဲ့ကသာမျိုးကိုပြန်ရောက်တော့စင်မော်ကနေမိုက်ခရိုဖုန်းနဲ့အော်ဟစ်ခဲ့တယ်မတူရေငါ့ကိုခွင်းလုပ်တယ်ဆိုရင်လာတွေ့ပါလားကွယ်တဲ့ကျွန်တော်က18နှစ်လုံလုံရင်ဘတ်ထဲမှာအန်ကျိတ်ပြီးတော့အော်ဟစ်နေခဲ့တယ်မေရီလင်းရေငါပြန်မလာနိုင်ခဲ့ဘူးကွာလို့ပါပီယွန်16ရက်ဒီဇင်ဘာ2019ခုနှစ်စာရာယေဘူးနေ့ရက်များကျွန်တော်လက်ထဲကဒေါ်လာ3500ဟာတဖြည်းဖြည်းနဲ့ရော့ရော့လာတယ်ဒီပတ်စံလေးကမိုးပေါ်ကကျလာတာဘယ်ကမှမသိတဲ့ကျွန်တော်ပါကြီးဆိုတဲ့လူကအမေရိကကနေဆိုလာလှမ်းပို့လာတာတတိတိသုံးရင်ပါလျက်လာလိုက်တာဒါကဝင်ဖြားပုံပြန်မယ်ဆိုတဲ့ချိန်တွေကိုတဖြည်းဖြည်းနဲ့စိုက်တော့မယ်ပတ်စပို့စာအုပ်ကလည်းခဏခဏတက်တန်းတိုးရလုံလို့ဝင်စားကနေတဲ့လူကယူကျင်လာပြီအဲ့ဒီခေတ်ကပတ်စပို့လက်ထဲကင်လာပြီး6လတွင်ဘယ်မှမသွားပြင်းတက်တန်းပြန်တိုးရတဲ့ခေတ်တနည်းပြေသွားရင်ပြန်အပ်ပြီးတော့အစားဆုံးပြန်လို့ရပြန်ရောဘာလန်မွတ်စလင်စေယုံရှိကဘလက်ဖောင်းပေါ်မှာဖွင့်တဲ့လက်ဖေးဆိုင်ကလေးမှာဘဝတူလူငယ်တွေနဲ့လက်ဖေးရည်တောက်စုံစားတုပ်စားတနည်းကုန်ခြေကန်ထိုင်ပြီးဘယ်နိုင်ငံသားလုပ်ကိုင်ရှာဖွေအေဂျင်စီကဘာလို့ခေါ်မလဲစနီနာမိုးထုတ်ရင်မြို့တော်ခမ်းမဘေးက45ဘတ်စကားစီးပြီးသမိုင်းဘက်ကတိုက်ခန်းကိုပြန်နေတဲ့သူကဒါကြီးပဲရန်ကုန်မြို့ကြီးဟာမြို့ပြက်ကြီးလိုပဲဘော့စတီးယားဟာဇီဂိုဗီနာပြည်တွင်းစစ်တွင်ကထောင်လမောင်းကျနေတဲ့ဆလာတာရဲ့နေစဉ်မှတန်းတွေကဆာရာယေဗိုမြို့ကြီးလိုပြိုကျမွဲချောက်ဆုတ်ပြက်နေတာရဲ့ဘတ်စကားဆုတ်တွေစိုက်ကားတွေမကြခဏလူတိုက်တတ်တဲ့ဒိုင်နာကားတွေဘတ်စကားမတိုင်မှာရုံးဝင်နေအောင်ဆောင်ပြီးမတည့်ရနေတဲ့ပြည်သာမတွေအမိုက်တွေနဲ့ပြည့်နှက်နေတယ်။အဲ့ဒီမြို့ပြကြီးထဲမှာယူမိုးရဲ့ဘက်ထရန်စမေလိုဘေးဆိုတဲ့လူသိမ့်မသိတဲ့ဗမာသင်းတစ်ပုဒ်ကိုကျွန်တော်တို့အော်ဆိုနေကြတယ်။တင်းကြိုင်းမြေတရင်တစ်ခုမှာတရော်ထုံးနေသူတူရဲ့စာရာရေးဖို့မြို့ပေါ်မှာသူ့မျက်ရည်တွေစီးစင်းကနေကျွန်တော်လူငယ်တွေမှာနာခဲ့မရှိဘူး။ခတာကဒီတိုင်းပြည်ကထွက်ပြေးသွားဖို့ကလည်းထင်သလောက်မလွယ်ကူပြန်ဘူး။နိုင်ငံသားတော်ဖို့ရေဟိုပြေးတီပြေးလောက်ရလုံလို့စိတ်တက်ကကြစားပြူလာပြီအေဂျင်စီဆိုတဲ့လူတွေဟာလည်းအလိညာလေးကြီးခမ်းမြမ်းများရေလေကြီးမိုးကြီးတွေရှောက်ပြောမယ်စစ်စစ်ခိုင်းမယ်နတ်ပြန်တပတ်ခါဆိုသူလူတွေတွားရမလို့ပြောမယ်ပတ်စပို့စာအုပ်တွေကိုအပေါင်းစပေါင်းမျိုးတင်ထားမယ်လာပေါင်းများစွာကြလာလို့ဘာမှထူးစားမလာဘူးအဲ့ဒါကိုတိမိခံနိုင်ပဲပတ်စပို့ပြန်သွားတော့တဲ့ခါမှာဘာမှမဆိုင်မဲ့ပတ်စံ5000ပေးရမယ်တွေထားလို့ပြန်ရောအကောင်လူလင်းနေကြီးပဲခက်တာကအဲ့ဒီခေတ်မှာအင်တာနက်တွေအီးမေးလ်တွေမရှိဘူးနိုင်ငံသားဆိုတာကလည်းဘယ်နာနေမှန်းတော့မသိဘူး overseas ဖုန်းတော်မှာခေါ်ရခဲ့တဲ့ case ဆိုတော့ကဘယ်နာကလို့ကိုဘယ်လိုလှမ်းရှောက်ရမှာလဲ
တနေ့ဖြစ်လာနုံနုံနဲ့အေဂျင်စီတွေနဲ့မကင်းမြမနေနိုင်မြန်ဘူးနောက်ဆုံးဘာလန်ကပလက်ဖောင်းလပိတ်ဆန်လေးမှာနှစ်ပေါင်းအောင်ထိုင်ခဲ့ရပြီးမှ36လနဲ့ကလိမ်ပါတယ်လို့နာမည်ကြီးနေတဲ့အေဂျင်စီတစ်ခုကလမ်းပြောလာတယ်အင်းစိန်မီယထားစကောင်းဆက်ရုံမှာဝရင်စော်တဲ့ training နှစ်ပတ်သွားတတ်ပါအဲ့ဒါပြီးရင်နိုင်ငံသားမှာဝရင်သွားစော်ရမယ်တဲ့ကိုလိုချင်တဲ့လုံနဲ့ဘာမှမဆိုင်တော့ညာလဲဘာလန်လပိတ်ဆန်လေးတဲ့ကနေဝမ်းသာအရနဲ့အတူတူထိုင်ပေါ်ထိုင်ပဲတချို့နဲ့အတူအင်းစိန်ကိုပြေးတော့တာပဲကိုစောကြီးကိုဖြူအသေးလေးနဲ့ကျွန်တော်ပေါ့ပန်းခင်းနဲ့လန်ကြီးစားတော့မယ်လို့ထင်နေကြတဲ့အဲဒီအုပ်စုလေးဟာရန်ကုန်ဘူရာကြီးကနေမြို့ပတ်ရထားတက်စီးပြီးတဲ့အင်းစိန်မြထားစကောင်းဆက်ယုံကိုလစ်သွားခဲ့ကြတယ်မိုးကောင်းကင်အိမ်မက်များကိုလိုနီခေတ်ကဘီလက်ပညာတော်တွင်သွားတဲ့ဗမာတတိုက်ဟာမတော်မလျော်ဖြစ်နေတဲ့နောက်တိုင်းဝတ်စုံတွေဝတ်စုံပြေဝင်ရင်စိတ်ကျဉ်းကျပ်နေခဲ့တဲ့တင်မပေါ်ပါလာတဲ့ဘိုးတွေကသူတို့ကိုအကြည့်တမျိုးနဲ့ဝိုင်းကြည့်တာခံရတဲ့အခါမှာဗမာကျောင်းသားတစ်ယောက်ကပြောတယ်ငါတို့တွေကသူတို့မြင်မှာမြောက်တွေကိုအဝတ်ဝေးပေးထားသလိုမျိုးဖြစ်နေပုံရတယ်တဲ့ကျွန်တော်တို့အုပ်စုလည်းထုံနီး၎င်းပါပဲမေ့ရင်ပန်ဆိုရန်နောက်တိုင်းဝတ်စုံတွေဝက်လက်ဘင်းမှာအင်္ဂလိပ်လက်သုပ်ဘဝကြီးတွေစီနောင်းလို့ကွက်ကွက်မြည်တဲ့အမဲရောင်ရှူပန်းကြက်ကြီးတွေဆွတ်လို့ကိုစောကြီးဆိုရင်ရေပင်မျက်မှန်အနေရောင်ကြီးတက်ထားသေးတယ်သေးစုံနဲ့အောက်တူတူနဲ့တွင်မှုန်ထူနေတဲ့မင်္ဂလာတော်လေစိတ်ထဲမှာလန်းသလားနေကြရင်အမေငါတို့ပုံစံတွေက The Godfather တွေကမာဖီးယားတွေနဲ့ခက်ဆစ်စင်ပါလားလို့တွေးရင်းနဲ့ပြုံးနေမိသေးတယ်လင်းမြန်တက်သွားတဲ့အခါမှာငါတို့တော့စာရာရေးဖို့မျိုးကြီးကလွတ်ပြီးဆိုတဲ့အတွင်းနဲ့ချင်းချင်းလက်ဆွဲနှုတ်ဆက်လိုက်ကြသေးတယ်ရှေးလျှောက်ပြီးနိုင်ငံရဲ့ဆာမှာကြုံခံရရင်လည်းခံကြစို့အစဉ်ပြေရင်ပြန်လာတော့ဘူးဆိုတဲ့မျက်နှာဘေးလေးတွေနဲ့ပေါ့လင်းပေါ်မှာစားတောက်တွေခြာကျွေးတဲ့အခါမှာကိုလူတွေကကျွန်တော်ကိုပဲအာကိုရကြီးနဲ့ကြည့်နေကြတယ်။ဘာလန်ကလက်ဖိတ်ဆံမှာအတူထိုင်ခဲ့ကြစဉ်ကလည်းသူတို့မြင်မှာကျွန်တော်ကလဲလဲဝဲရှိပြီးဘိုလိုဒုတ်တက်ရှွတ်ရှက်ကလေးကလည်းတက်တက်ကောင်းကိုကျွန်တော်လူတို့များနောက်ကလိုက်လို့ပြီးဟန်ကိုဖို့နေကြတာရဲ့ပထမစားစရာတွေစားနေတော့မှအေးဆေးပဲကျွန်တော်လည်းခက်တီနေမှစားတာသူတို့ကလည်းတန်ယောင်လိုက်ပေါ့ကာဖီရေတောက်တော့မှပြဿနာတက်တယ်ကာဖီကွက်တဲ့တွေ့ကြရထုတ်တွေဖောက်ထဲမရောအဲ့ဒီမှာထုတ်ထုတ်ကိုဖောက်ထည့်ပြီးမှဖက်ကြည့်မိတော့အင်္ဂလိပ်လိုရေးထားတာကငရုတ်ကောင်းမဟုတ်တဲ့ဒါနဲ့ကျွန်တော်လည်းဖြောပြီးသားကာဖီကွက်ကိုမထီတော့ဘူးကိုစောကြီးကိုဖြူနဲ့အသေးလေးတို့သုံးယောက်သားငရုတ်ကောင်းမဟုတ်ထည့်ပြောထားတဲ့ကာဖီတွေတောက်ပြီးအဟုတ်အဟန့်နဲ့ဖြစ်နေတာကိုမသိကြအောင်ဆောင်ပြီးတော့ကြိတ်ရည်နေခဲ့လိုက်တယ်စင်ကာပူချန်ကီလေးသေးကိုရောက်တော့တောအုပ်စုလုံးကြီးကြီးကျောင်းကြီးပဲအဲ့ဒီခေတ်ကချန်ကီယာလေစိတ်တာမီနဲ့နှစ်ခုပဲဆောက်ရသေးတယ်ဒါပေမဲ့လွန်ခဲ့တဲ့နိုင်နေငယ်ကကျွန်တော်တို့စွန့်ခွာခဲ့တဲ့မင်္ဂလာတော်လေးစိမ့်နဲ့ရှင်လိုက်ရင်ဘာမှမဆိုင်တော့ဘူးအေးဆက်ပြီးတော့မှုေးပြန့်နေတာပဲလွမ်းမောရသောတက္ကသိုလ်နေညများတွေကဟန်ဂေရီပြည်ပြေးကျောင်းသားဂျော့စ်ကယ်လာတယောက်စကောလာရှစ်ရလို့ဟာဗတ်တက္ကသိုလ်တက်ဖို့အမေရိကကိုရောက်သွားတဲ့အခါမှာခမရလို့စီမဲအယောင်လေးစုံနေတာပဲတောက်ကျိုးနေဗျာတို့တို့စီမဲကတော့မွေးဆောင်နေတာဗျာလို့အန်အိုဂျီရေရွတ်ခဲ့တယ်လို့မျိုးကျွန်တော်တို့မြင်မှာချန်ကြီးလေးစိတ်ဟာထိလန့်စရာကောင်းလောက်အောင်ပြိုပြိုပြပြတောက်ပနေခဲ့တယ်ရှင်ထိတ်ထိတ်နဲ့လဝကကောင်တာတွေကိုဖျက်တယ်တရားဝင်လာတာကိုပဲလဝကကမကြည့်လို့ပြန်လွှတ်ရင်ဒုက္ခဆိုတဲ့တိမ်ငင်စိတ်တွေကြီးဆိုးလို့အပြင်ဘက်ကိုရောက်မှသပြင်းချနိုင်တယ်အပေါ်ဝါမှာအတင်းဆောင်နေတဲ့အင်္ဂလိပ်စကားအကျိုးပြက်တွေဗစက်ကကပောက်ဒီကပောက်ချာဒရွတ်တို့ညွနေတဲ့အောင်ဝင်းဆိုတဲ့ဗမာပွဲစားကကျွန်တော်တို့ကိုမီနီဘတ်စည်းဘော်ကိုတွန်းတင်တယ်ကားပေါ်မှာအေးရလေးတစ်ခုစီပေးတယ်မင်းတို့ပတ်စိုးစာတွေငါ့ကိုပေးထားဆိုပြီးတော့သိမ်းသွားလိုက်တာပြန်ကိုမမြင်ရတော့ပါဘူးနောက်တစ်ချိန်မှအဲ့ဒီကိစ္စဟာကျွန်တော်တို့ကိုဒုက္ခကြီးကျယ်ပေးလိမ့်မယ်ဆိုတာကိုမရေမိခဲ့ဘူးမီနီဘတ်ဟာမာဆယ်လင်တောင်ကုန်းဘေးနားကတိုက်ခန်းတစ်ခုကိုရောက်သွားတယ်အိတ်ခန်းတွေထဲမှာသူပစ္စည်းကိုပစ္စည်းနေရာချတယ်ဖွဲ့စားဝင်ကပတ်စိုးတွေပြန်ပေးတော့ဘူးအဝင်တုန်းကလက်ထဲကင်လာတဲ့ IBA ဆိုတဲ့အလုတ်ခေါ်စားမိတူလေးတွေကိုကင်ထားပါတဲ့လမ်းသွားရင်ရဲနဲ့တွေ့ရင်အဲ့ဒါလေးတွေထုတ်ပြလိုက်ပါပေါ့အဆင်မပြေရင်တော့ရဲစခန်းကိုလိုက်သွားရလိမ့်မယ်လူသွားမှတ်ဖို့နေမရမချင်းအိမ်ပြင်မထွက်ပါနဲ့လို့၆လန့်သွားသေးတယ်ကျွန်တော်တို့အုပ်စုကလည်းအသင်းပါလာတဲ့အိုးခွက်တွေစံစီစားတွေသုံးပြီးညစာချက်စားရေမိုးချိုးပြီးကိုစီကုံကအိရာတဲ့လဲနေ့လေကမြင်ခဲ့ရတဲ့အမိုက်တွေကင်းစင်စိမ့်လန်းဆိုပြီးတာယာလှပနေတဲ့မြင်ကွင်းတွေကြောင်းစမြုပ်ပြန်ရင်နဲ့အနာကစိတ်ကူးဖဲလေးတွေရိုက်ကြရင်အိပ်ပျော်သွားကြတယ်
နောက်တစ်နေ့မှာပွဲစားအောင်ဝင်တဲ့သူလုံသမားဝန်ကြီးဌာနရုံးမှာတန်းစီရတယ်လုံသမားမဖို့နေလို့ဖို့လက်ဝင်နေပါ냐ပေါ့အဲ့ဒီခေတ်ကလုံသမားဗမေးဆိုတာနှမျိုးပဲရှိတယ် EB လို့ခေါ်တဲ့ပညာရှင်တွေကိုပဲပေးတဲ့ဗမေးရဲ့ WP လို့ခေါ်တဲ့အောက်ခြေလုံသမားတွေကိုပေးတဲ့ဗမေးရဲ့ဒါပဲအဲ့ဒီနှစ်ခုထဲမှာ EB ကပြားကိုင်းတဲ့လူကဖះပဲအများကြီးမရှိပါဘူးကျန်တဲ့လူတွေကအကုန်လုံး WP တွေကြီးပဲအင်ဂျင်နီယာတထေးသားဘွေရဘွေမရစေတန်းအောင်စေတန်းမောင်အစားရှိသဖြင့်ဗမာပြည်မှာဘာပဲဖြစ်ခဲ့ဖြစ်ခဲ့ဒီတိုင်းပြည်ရောက်လာရင်အကုန်တွေ့ရတဲ့ဝင်လို့တဲ့ WP ကိုင်းအောက်တန်းစားလေးတွေပေါ့နောက်တစ်ခေတ်မှာခေတ်စားလာမဲ့အက်စပတ်ခေါ်ပါမစ်တွေပီယာခေါ်အမြင်နဲ့ထိုင်ခွင့်ကပ်ပြားတွေတယောက်တလေကလွဲပြီးခင်မရှိသေးဘူးအဲ့ဒီရုံမှာတန်းစီနေရရင် TV screen မှာစောင်းရန်ရှောင်းရန်တွေစာတန်းထိုးပြထားတယ်အမတ်တမဲဖက်လိုက်မိတဲ့စားကြောင်တစ်ခုက WP ခေါ်ဝဘာမေကန်ဆောင်ထားသောနိုင်ငံသားသားများစင်ကာပူနိုင်ငံသူများနဲ့အိမ်အောင်ပြုတ်ခွင့်မပေးပါဥပဒေအရဓာတ်မြင့်ထားပါသည်တဲ့ကျွန်တော်အဲ့ဒီစားကြောင်ကိုဖမ်းမိပြီးဟီကနေဖြစ်မိသွားသေးတယ်လောင်ရည်ရင်မိတယ်ပေါ့အောက်တန်းစားမာလီများအိမ်ကြီးရှင်သမီးနဲ့မပေးစားပါဆိုတာကြီးကိုပေါ်တင်ကြီးညာထားတာကိုတယ်လေမောက်မာတဲ့တိုင်းပြည်ပါလားပေါ့စိတ်ထဲမှာလုံနေရင်မျက်ခနဲဖြစ်သွားမိပြီမဲ့ငါနဲ့မဆိုင်ပါဘူးလို့ဖြေတွေးရင်လောင်ရည်ရည်နေခဲ့မိတယ်ငါအဲ့ဒီတုန်းကရည်ခဲ့မိတာပေါ့မေရီလင်းရာရောမကိုအာခံသူမနက်ခင်း၄နိုင်ခွဲဆိုအကုန်ဂုံယုံမီထားရရတယ်ထမင်းတို့တွေထုတ်ရေမိုးချိုးဘွိုင်လာဆွလို့ခေါ်တဲ့ဝတ်စုံတွေဝတ်ကျောဝဲကလေးတွေလွှဲလို့အလင်းရောင်မမြင်ရသေးတဲ့မနက်ခင်းမှာအင်းရောက်စင်းပြီးလာကြုံမဲ့လော်ရီကားကြီးကိုဆောက်ရတယ်။ကျုံးစုံဖျားကထူရင်းဆိုတဲ့ရဲမှရှိတဲ့သင်္ဘောချင်းကြီးတစ်ခုစီကိုကြားကြီးကားစီရတော့တာပဲ။ကားပေါ်မှာအကုန်လုံးတိတ်တဆိတ်ပြန်ခိုင်းကြတာပေါ့။သင်္ဘောချင်းကြီးရဲ့ရောက်တဲ့ခါမိုးစင်စင်မလင်းသေးဘူး။တန်တိုတန်စားတွေသင်္ဘောပံကံပြက်တွေသင်္ဘောဝမ်းပိုက်ဟောင်းကြီးတွေပုံထားတဲ့ကွင်းပြင်ထဲမှာချင်းကြိုက်ခံပြီးတတ်မာတဲ့ဆိုတဲ့အဲ့ဒီတိုင်ပြည်ရဲ့တချို့နေရာတွေမှာချင်းတွေကတဝီဝီပါပဲထိုင်ဆောင်နေရတယ်မနက်9နာရီခွဲတဲ့အခါလှုပ်ရှားဖို့အော်ဆွဲလိုက်မယ်လေးလံတဲ့စစ်ဖရီပုဖနက်ကြီးတွေစွတ်ခါမအသက်ငယ်ခပတ်ပတ်ဟဲလမက်ဆောင်ဝရင်းစော်ဘူးဒဇာပလာတွေကိုလက်တုံးလဲလေးပေါ်စုပုံတင်ပြီးဟိုးဝေးကြီးမှမြင်နေရတဲ့သင်္ဘောကြီးတွေစီကိုတွန်းရင်တိတ်တဆိတ်ချီတက်ရပြီကိုလုံးလုံးမဲ့သင်္ဘောစီရောက်ရင်မတ်ဆောက်တဲ့လှေကားကြီးတွေပေါ်လေးလံတဲ့ဒဇာပလာလေးလွှဲပြီးတော့တက်ရပြန်အောင်မယ်တဖြည်းဖြည်းနေမြင်လာတဲ့အခါသင်္ဘောပေါ်ကတံများတွေရံချစ်ချစ်တော့ပူလောင်လာတယ်။ပေါ်ကနေဘူးအောက်ကပူချိန်ကပေါ်ကိုဟက်ဝေထားတဲ့ဝတ်စုံကလေးလံလောင်အိုက်နေဘူးလောင်မဆိုးလက်ကိုလဲဆိုးကိုဘူးနဲ့လက်ဘေးကိုစွတ်ကျင်တဲ့ပက်ချီအောက်မှာကတံများပါတဲ့စီဖရီဖနက်အလေးကြီးကိုစီးလို့ဘောကမှတတတတမြင်နေကြရတဲ့တာမန်လူတယောက်ဟာအဲ့ဒီချင်းတွေကိုရောက်သွားခဲ့ရင်9မိနစ်တောင်တောက်ခံနိုင်မှုမလွယ်လောက်ပါဘူး။ဒီကြားထဲကျွန်တော်လက်ထဲကဝရင်းစော်ရန်ကနေမိဘနဲ့တဖွာဖွာပန်းထွက်နေတယ်။ဂတ်စမီနဲ့တံများတွေဖြတ်တောက်ပြစ်နေတယ်။ခေါင်းမဆွထားတဲ့ဝရင်းမိကပြားကြီးကလည်းတင်းတင်းကြပ်ကြပ်ကြီးချွေးတွေမျိုးလုံးနဲ့ခဏခဏဝင်လို့နေရခက်တယ်။ကိုကောင်းပေါ်မှာရှုပ်ချက်ခတ်အောင်ရွေလျားနေတဲ့တာဝါဂရိန်းလက်တံတွေကိုသတိထားနေရသေးတယ်။တခခုပြုတ်ကြလိုက်ရင်သေဖို့ပဲ။ကျွန်တော်ရောက်ပြီးသိမ့်မကြခင်မှာပဲဝင်ကြိုးရိုက်ပြီးရင်မဲတစ်ခုလုံးကြည်မွသွားတဲ့ဗမာလူသမားတယောက်ကိုမြင်ခဲ့ရပြီးပြီးပြေးထားတဲ့လူရဲ့ပေါင်ပေါ်မှာသွေးတွေပွပွံ့ပြီးအသက်ထွက်သွားတာပဲမသေးခင်တုံတုံချီချီနဲ့သွေးကက်တွေကပလတ်စတစ်ထုပ်လေးကိုနှိုက်ထုတ်ပြီးလက်နဲ့ကြက်ကြက်ပေါင်းဆုပ်ကန်သွားရင်အသက်ထွက်သွားတာပဲဗာလေးလဲပြောင်းဆိုပြီးဆက်ဆူမိတော့သူ့ကိုပြေးထားတဲ့ဗမာကငိုယိုပြီးတော့ပြောတယ်သူ့မိရဲ့သဘင်နဲ့သွားကြိုးလေးတဲ့ဒီကောင်ကအမေတစ်ခုသားတစ်ခုတဲ့အဲ့ဒီကကျွန်တော်ဝရီမိခပြားကြီးမျက်နှာမှာစွင်ရင်နဲ့မျက်ရည်ကျခဲ့ရတယ်ကျွန်တော်တွေ့လိုက်တိုင်းလက်ခဏလက်ခဏဖြစ်ဖြစ်သွားတဲ့ဝရီမိပွင့်နေတဲ့မှာကျွန်တော်အဖွားရဲ့ဂယုဏမျက်ဝန်းတွေဖြက်ခနဲဖြက်ခနဲပေါ်ပေါ်နေတာရဲ့ခံရခက်ဆုံးဝေဒနာကနေခင်ထမင်းစားခြင်းပင်မဆောင်ထိပြန်လာပြီးထမင်းတုပ်လေးတွေဖွင့်စားရေသောက်ချစ်ကလက်ဖွာပြီးခဏနာလို့ပြီးမှသင်းမောလေးစီကိုဒုတိယကြော်ပြန်သွားရတဲ့ချိန်ပဲနေအောင်စူးရှားချက်ကသူတို့စိန်ဝိရုတွေကမဆော့ပြောသလိုမျက်လုံးကိုလက်သီးနဲ့လာထိုးနေသလိုပဲက
ကွန်ကရစ်လမ်းမကြီးကတန်လျက်တွေညင်ညင်တောက်လို့အဝေးကထောက်တင်ထားတဲ့သင်္ဘောကြီးတွေဟာဒါလီရဲ့ပကြီးကားတွေကနိုင်တွေလိုတွန့်ခေါက်ပြီးတော့ပျော်ကျနေသလားမှတ်ရတယ်။တေးချာမမြင်ရတော့ဘူး။အဲ့ဒီပြင်းထန်တဲ့ပူချိန်ထဲမှာတရုတ်ကလာဗမာလူမျိုးပေါင်းစုံပါတဲ့လူသမားလူကြီးဟာပွေရစိတ်တွေလိုအဝေးကသင်္ဘောကြီးတွေစီကိုတွေ့ရွေ့ရှောက်သွားနေကြတယ်။ကိရိယာတစားပလာလေးလွယ်ပိုးပြီးချီတူးဆွေးနေတဲ့အဲ့ဒီလူတွေအားလုံးရဲ့မျက်နှာတွေကလည်းညှိုးငင်နေတာပါပဲ။ကျွန်တော်စိတ်ထဲယောမကိုအာခံသူတွေကကျုံတွေကိုပြေးမြင်နေမိတယ်။ငါတို့ရောဘာထူးသလဲပေါ့။တနာယူ2ဒေါ်လာလေးရတာတခုပဲပူလာတာပါကွာပေါ့။ခက်တဲ့ကျုံပြုတ်မှုပါပဲ။နောက်ခါမှအဲ့ဒီမြင်ဝင်းကြီးဟာကျွန်တော်အယုံမှမကြခဏပေါ်ပေါ်လာတတ်တယ်။ချူးဆိုတဲ့ထိပ်ပြောင်ပြောင်ဟစ်တလာနှခမ်းမွေးနဲ့တရုတ်ရဲ့နီယိုဆိုတဲ့ဘဲဘဲမျိုးလုံးကန်းနေတဲ့တရုတ်ရဲကကျွန်တော်တို့ရဲ့လှုပ်ရှင်တွေပဲလူသမားတွေကိုလူတွေလိုသဘောမထားဘူးတစ်ချိန်လုံးဆဲဆိုချိန်မောင်းနေတာရဲ့တခုခုဆိုရင် you want to go back ဘာမလားဆိုပြီးချင်းချောက်တော့တာပဲရှီမဲဆူမဲပစံလေးတွေအေဂျင်စီကိုပေးခဲ့ရတဲ့လူသမားတွေဟာမျက်လာလေးတွေချလို့ငုံမဲ့မဲ့နဲ့အောက်ခံနေရတာပဲလူကုန်တိတ်ခါဆိုတာဘာမှမကြံတော့အောင်နေစင်နေများအနိုင်ထက်ပြုခံနေရတယ်ဘာသာစကားခက်ခဲဝင်နေရမများတဲ့လူတွေအစားရှိတဲ့ချက်တွေကြောင့်ကျွန်တော်အုပ်စုကလှုပ်လှုပ်ပြီးအေးအေးဆေးဆေးအိမ်ပြန်ရတယ်ဆိုတော့မရှိပါဘူး။နေစဉ်နဲ့များပြဿနာတွေတက်ဆဲဆိုချိန်မုံခံနေရတာကြီးပဲ။အဲ့ဒီမှာမခံနိုင်တဲ့ကျွန်တော်ကတခုခုဆိုရင်ပက်ခနဲ့ပြန်ပြန်ပြောလာတယ်။မင်းတို့ငှားထားတဲ့လူသမားတွေကတနားရီ2ဒေါ်လာတန်တွေဒီတော့ကဘာသာစကားမှာမွေးကလေးကအင်္ဂလိပ်လိုပြောလာတဲ့မင်းတို့နဲ့စကားမပေါ့ဘူး။တကယ်တမ်းတော့သူတို့ပြောတဲ့အင်္ဂလိပ်စကားဆိုတော့ကလည်းဘာအဆင်မှမရှိပါဘူး။လူတွေကလည်းဗမာပြည်မှာဆိုရင်ပြန်ကောင်းဆင်းလောက်နဲ့ကံမဏီထောင်ထားတဲ့လူတွေဒီတော့ကငါ့ကိုအရင်ပြောပါငါတတ်နိုင်ဆုံးစကားပြန်လုပ်ပေးမယ်ဆိုအော်ဟေးဂျိမ်းမမလုပ်ပါနဲ့လူဟာအဲ့ဒီလိုခြေနေမှာပနင်းဖြစ်ပြီးကဘောဒီကဘောစာတွေများများပိုလို့လာလိမ့်မယ်နှစ်ဦးနှစ်ဖက်အကျိုးမရှိဘူးနောက်တစ်ခုကငါတို့ရှိတဲ့လူဝင်အားနဲ့လုံနေရမမျှတာဘူးမလတ်စောကြီးကလေးကထလာရလူတွေကိုအလုပ်ရေးကြည့်လို့ overtime ခိုင်းနေဟုတ်ပြီပတ်စံများများရဖို့ငါတို့လုပ်မယ်ဒါပေမဲ့24နိုင်လုံလုံဇက်တိုက်ဝရင်းစောကိုင်းနာအသေးတက်နေတာပဲချူးနဲ့နေယူကကျွန်တော်ကိုကြည့်ပြီးသူတို့ချင်းဟော့ကင်းတရုတ်လိုကွာစီကွာစီတွေပြောတယ်။ဘာပြောမှမသိပေမဲ့ကျွန်တော်ရိပ်မိတယ်။ကျွန်တော်ကိုအစိတ်ရှိတယ်လို့သမားလို့သတ်မှတ်လိုက်ကြပြီ။ဟစ်တလာနှခမ်းမွေးနဲ့ထိပ်ပြောင်နေတဲ့ချူးကကျွန်တော်ကိုပြုံးပြပြီးတော့ရည်သက်သက်ပြောတယ်။ကိုလေးကြောင့်သာတော့မလုပ်ပဲငါစီယူအလုလာလုပ်ပြီးတရားလာဟောနေတယ်ဟုတ်လားတဲ့။စနက်တဟာမိစလောင်နေပြီးမကြခင်ပဲပောက်ကွဲတော့မယ်။ဆန်းနာသူဖြစ်ရပြီလုံတော်ရရက်တွေများလာပြန်တယ်ပထမတော့နိုင်ပိုင်အိမ်မှာနှက်နေရတယ်ဆိုပြီးတော့တိတ်ကယူမဆိုင်ပါဘူးလာသာထုတ်တော့လုံတော်ရတဲ့ရက်တွေကိုပတ်စံမပေးထားဘူးတရက်ကို3ဒေါ်လာပဲပေးထားတယ်ထမင်းဘိုးလို့ရေးထားသေးတဲ့စာရွက်ထဲမှာကလူတွေအကုန်လုံးစိတ်သက်သာဆင်းကုန်တယ်ငကူကလေးကအခြေခံလာစားကတပည့်ချောက်ပြလာစားပါဆိုနေမှကုလလုံတော်အေဂျင်စီကိုပေးခဲ့ရတဲ့ပတ်စံတွေဘယ်နှားကပြန်ရပါတော့မလဲဆိုပြီးရင်ပူနေရပြီမဟုတ်လားပန်ရှင်တရုတ်တွေလုပ်ပုံကခရိုးရိုးရဲ့လုပ်တွေကိုစုပုံနေတာကိုအမြန်မြန်ဆိုပြီးနေရောညပါအတင်းတုံးခိုင်းနေမိမိနေတွေလုခိုင်းနေအကုန်ပြီးသားတာနဲ့လုံမစင်းရတော့ဘူးအိမ်မှာအိတ်နေကြတော့လာသာမပေးဘူးတရက်3ဒေါ်လာထမင်းပိုးရမယ်ဒါပါပဲပန်ခင်းနဲ့လမ်းဆိုတဲ့အိမ်မက်ကြီးဟာပြီးဆုံးသွားပါပြီဒါဘလောက်ကြာတော့ကျွန်တော်ဥပဒေကိုစတင်ချိုးဖောက်တယ်အိမ်ကနေမနက်စောကြီးထားထွက်ပြီးညနေမှပြင်းပြင်းလာတယ်ဟိုကဒီကရလာတဲ့ဖုန်းနံပါတ်လေးတစ်ခုကနေအဆက်ဖြစ်တဲ့ပြီးရေစိုးတန့်စင်တဲ့ဆက်ယုံထဲမှာဆေးသွားတုပ်နေတာရဲ့အဲ့ဒီနေရာမှာဆေးတုပ်နေတဲ့ကန်ထွက်ကတရားမဝင်လူသမားတွေကြီးငှားခိုင်းတာပဲတရက်ကဒေါ်လာ50ပေးတယ်အဲ့လိုအလုပ်သွားကုလုပ်တာတရားမဝင်ဘူးပြီးတော့သူတို့လုပ်နေတဲ့ကောင်တွေအကုန်လုံးက over street ကြီးပဲရဲဝင်ဖမ်းလို့သူတို့နဲ့တူကိုပါမိသွားရင်ပြဿနာကြီးကြီးမတတ်နိုင်ပါဘူးဖြစ်ချင်ရဖြစ်ဆိုပြီးနေတိုင်းသွားဆင်းတာပါပဲဒါပေမဲ့အဲ့ဒီဟာအချိန်ကြာကြီးမခံလိုက်ဘူးစေတရလောက်ကပြီးသွားတယ်တပတ်ဆဲလောက်နဲ့တင်ပြတ်သွားပြီကန်ထွက်ကလာကနောက်ရှိသေးရင်ခေါ်မယ်ကွာလို့တော့ပြောတာပဲမူလာသင်္ဘောကြီးနဲ့ကလှုပ်တွေပြန်ပေါ်လာပြန်တယ်နေ့စဉ်နေ့များပင်မန်းဆင်းရဲကြီးစွာဝရင်တွေဆက်ဆော်နေရတယ်အတူလှုပ်တဲ့အယောက်20လောက်ရှိတဲ့ဗမာအုပ်စုတွေကခါးလူတွေအောင်မတော်တဆဖြစ်ပြီးတော့လက်ကျိုးသွားတယ်ကြောက်ပတ်ဒီကန်လိုက်ရပြီးအိမ်မှာနားနေရတယ်ထုံးစံတိုင်းလစာမရဘူးတရက်ကို3ဒေါ်လာပဲသူကမြဗမာပြည်မှာဘာတွေဘလို့ချင်းကားပြီးလာခဲ့ရတယ်ကျွန်တော်မသိဘူးတရက်3ဒေါ်လာကိုမခံနိုင်တဲ့ဆုံးကြောက်ပတ်တီဖြုတ်ပြီးတော့အတင်းအလုပ်ပြန်ဆင်းတယ်ကြိုးထားတဲ့ညာလက်ကိုမသုံးဘူးဘယ်ဘက်လက်နဲ့ပဲကျွန်တော်တို့ကိုဟ
ဟိုကူဒီကူနဲ့ဘေးကလာကူရင်လုံနေရရှာတယ်။ခယူယူအားအသက်ကြီးအဲ့ဒီတိုင်းသားကိုကျွန်တော်မြင်ရတာစိတ်မချမ်းသာဘူးဗျာ။နီယိုဆိုတဲ့တစ်ဖက်လက်တရုတ်ကကျွန်တော်နောက်ရောက်လာတိုင်းလက်ကျိုးနေတဲ့ဟိုလူကိုမကန်းတဲ့မျိုးလုံးတစ်ဖက်နဲ့ငေးရင်စိတ်ခံခံနေတာမြင်ရတိုင်းကျွန်တော်ရင်ထဲမှာဒေါသတွေစူပွက်နေတာပဲ။ဘေးနာလာလာရက်တဲ့နီယိုကိုဝရိမီကမျက်မှန်ကိုဆွဲလန်တင်ပြီးတော့မကြည့်ကြည့်မိတာခဏခဏပဲ။ကျွန်တော်ပမာပြည်မှာနေစဉ်ကစာအုပ်ထဲဖတ်ခဲ့မှုတဲ့အရင်းရှင်တို့ဂုတ်သွေးဆုပ်တာတို့ခေါင်းပုံဖြတ်တာတို့အစားရှိတဲ့ဟာတွေကိုသေစာနားမလည်ခဲ့ပါဘူး။အခုတော့မြဝါထင်းနေမြင်နေရပြီ။ဒါနဲ့ပဲကျွန်တော်လက်ကျိုးနေတဲ့လူကိုပြောတယ်။ခမားဖြစ်တဲ့ကိစ္စကရောကြီးပြရမယ့်ကိစ္စကိုဒီလုံရှင်တွေကညစ်နေတာရဲ့။လူသမားဝန်ကြီးဌာနကိုသွားတိုင်ပြ။ရောကြီးယူပြီးအိမ်ပြန်ပြီးတော့နောင်နောင်လေဒီလူဘွားမျိုးကြီးကိုပြန်လာဖို့စိတ်မကူးပါနဲ့တော့လို့ပြောမိတယ်။အဲ့ဒီလူကလူကြောက်ဟုတ်ပြအင်းမလို့အဲမလို့နဲ့ကျွန်တော်အဲ့လိုတိုက်တွန်းနိုင်ငူတူတူကြီးလုံနေတာပဲကျွန်တော်ခဏခဏတိုက်တွန်းလို့တော့ဘေးလူတွေကလည်းကြားမိပါလိမ့်မယ်အဲ့ဒီမှာဘယ်သူမှမသိတဲ့ဗမာတယောက်ကချူးနဲ့နေယူကိုသွားတိုင်ပါလိရောဂျပန်ခေတ်ကဗမာစကားပြန်တွေလုတ်တဲ့အကွက်တွေဆိုပါတော့ဗျာဒီလိုနဲ့တရက်မှာအလုဆင်းဖို့လူစင်းရင်မှာကျွန်တော်နာမည်ပါမလာဘူးတိန်လုံးမှာကျွန်တော်တယောက်ပဲကြံခဲ့တယ်ကျွန်တော်လည်းဂယုမဆိုင်ပါဘူးအိမ်မှာသတင်းစာဖတ်ရင်ကြံခဲ့တာပေါ့နေ့လယ်ထမင်းစားချိန်မှာအလုဆင်းနေတဲ့ကိုစောကြီးစီကနေဖုန်းလာတယ်ဟေးကောင်မင်းတို့ဒီနေ့ဗမာပြည်ကိုပြန်ပို့လိုက်မယ်အန်ဒီရေကောင်နဲ့ချူးနဲ့နေယူအဲ့လိုပြောတာငါကြားရတယ်ဘယ်လိုလုပ်မလဲကွာတဲ့ကုစောကြီးကအတန်းတွေကရုံကရင်နဲ့စိတ်ပူနေရှာတယ်ကျွန်တော်ဘာမှပြန်ဖြေပဲနဲ့ဖုံးချလိုက်တယ်အဝေးစားအိတ်ထဲကအကောင်းဆုံးလက်ဆုံး၄၅စုံကိုတော့ဘိုးအိတ်ထဲကိုထည့်တယ်ဂျင်းမတ်ထဲကောက်ဆွတ်တယ်တီရှပ်ဝိုင်အောင်ထဲကိုဝတ်တယ်လူသမားမှတ်ဖို့နေကနဲ့ရှီစုမဲစုပတ်စံ၁၀တန်၃ရွက်ကိုဘောင်းမီရှိအိတ်ထဲကိုထည့်ထားလိုက်တယ်အဲ့လိုထုတ်ပေါ်နေတဲ့အောက်ထက်ကဒကမာကြီးကိုတော့ဖွင့်နေတဲ့တံတွေကိုကြားလိုက်ရတယ်။အောက်ထက်ကနေပေါ်ရက်တက်တဲ့အတွင်းလေကားရဲ့ထိတ်ကိုကျွန်တော်ပြေးသွားပြီးအပေါ်စီးကနေကြရင်အကဲခတ်လိုက်တော့ဒကမာကြီးပွင့်လာတယ်။တခါမှမမြင်ဘူးတဲ့ရက်မြင့်မြင့်လူကောင်ထွားထွားမျက်နှာစိမ်းကလားနှစ်ယောက်အိမ်ထဲကိုဝင်လာပြီးလေကားရင်းမှလာရက်တယ်။ဆိုရာမင်းလားတဲ့ချင်းချောင်းဝံပြင်းနဲ့လှမ်းမိတယ်။ဟုတ်တယ်ဘာလို့မလုပ်လဲဆိုတော့မင်းထုတ်တွေကိုတင်လိုက်တော့ဗမာပြည်ပြန်ရမယ်အလုံးနဲ့လိုက်ခဲ့ပါဆိုလာမင်းတို့ကဘသူတွေလဲဆိုတာကိုပြန်ဖြေဘူးအလိုချိန်သိမ်းရှိဘူးကွာဆိုပြီးလေကတိတွေကလည်းတက်လာဖို့ပြင်းနေကျွန်တော်ညာဘက်လက်ကိုမြှောက်ပြလိုက်တော့သူတို့တက်မလာရတော့ဘူးကျွန်တော်လက်ထဲမှာခြုံထက်တဲ့ရာဝတ္ထုတစ်ခုကိုကင်ထားတာကိုသင်္ဘောချင်းထဲမှာလွတ်လွတ်နေရင်လက်ကင်လိုကောင်းရုံရွယ်လေးဖြစ်အောင်တံများတစ်ခုကိုမီးနဲ့ဖြတ်ကြောက်ဆန်းနဲ့တိုက်ပြီးတွေးထားတဲ့လက်လုတ်သားခြုံကိုကျွန်တော်မြှောက်ပြလိုက်တော့သူတို့တွန့်သွားတယ်အဲ့ပစ္စည်းကိုကျွန်တော်လုံးမှာသေချာလုတ်တဲ့ပြီးစွကျဲအင်ဂျင်နဲ့ပတ်ပြီးတော့အေးဝန်သေးလာရဲ့မင်းတို့ကြည့်ရတာချူးနဲ့နေကိုလွှတ်လိုက်တဲ့ဂန်စတာတွေထင်တယ်ငါ့ကိုအိမ်ပြန်ပို့လို့တော့မရဘူးတက်လာတဲ့ကောင်ကြီးဓာစာမိသွားမယ်ဒီစားအဲ့ဒီမေဘေးနဲ့ကောင်လာရှင်းရင်မရှင်းလို့တော့ငါ့ကိုအင်အားသုံးရင်သုံးတဲ့ကောင်အသေးသက်ပြီးထောင်ထဲကိုသွားမယ်ငါတကယ်ပြောနေတာငါတို့ဗမာတွေကလုတ်ပြီးဆိုလုတ်ပြီးပဲနှစ်ခါမစင်းစားဘူးငါတင်ရဲတယ်ကလားလမ်းမနှစ်ကောင်တန့်သွားတယ်လေကားချင်းချင်းလေးကိုသူတို့ပြန်တက်လာလို့မရဘူးတယောက်ချင်းတက်မရမယ်အပေါ်စီးရစောင့်နေတဲ့ကျွန်တော်ကလက်ထဲမှာတလက်ထားနေတဲ့ဓားဆုံနဲ့တင်ထူးနေဘူးဖြစ်နေတဲ့ခြေတလေးကိုသူတို့တက်ဆွဲဖို့ရာအန်နေရများလုံးနေပြီသူတို့ချင်းချင်းစပရဲနာပရဲတွေကလားလို့ပြောပြီးတိုင်မင်းနေဖုံးထုတ်ပြီးတော့ဆက်တယ်ဟိုမေဘေးအလုံးရှင်နေစီပဲနေမှာပေါ့တဖက်ကဘာပြန်ပြောလဲမသိဘူးရက်စားရက်စားနဲ့ပြန်ပြောရင်ကျွန်တော်တို့မောကြီးရာကနောက်ပြန်ဆုတ်သွားကြတယ်ဒကမာကြီးပြင်မကိုင်းထွက်သွားကြတယ်။ပရင်ဘောက်ကကောင်းမျိုးကြီးတော့ကလားနှကောင်ကားပေါ်တက်ပြီးတော့မောင်းထွက်သွားတာကိုမြင်လိုက်ရတယ်။ဆယ်မိနစ်လောက်ကျွန်တော်စောင့်ကြည့်နေလေသေးတယ်။ပြီးတော့မှကြောဝေးကိုကောက်လွေတယ်။ကင်းမတ်ရှူအစုပ်လေးကိုကောက်ဆွတ်တယ်။အောက်ထက်ကိုဆင်းပြီးသတိနေထားတဲ့ပြင်ဘက်ကိုထွက်တယ်။ဘဝင်းကျင်မှာလူသွားလူလာတော့မရှိဘူး။ကျွန်တော်ပြေးပြီ။တောင်ကုန်းပတ်ပြီးလမ်းမကြီးဘေးကနေပြေးတယ်။ပြေးနေရင်ရေကန်တစ်ခုဘေးကိုရောက်သွားတယ်။ဘေးဘီဝေယောကိုကဲခတ်ကျော်ဝေးဘေးတဲကလက်လုတ်တမြောင်ကိုထုတ်ပြီးရေကန်ထဲကိုအားနဲ့လွှဲပြီးတော့ပစ်ချလိုက်တယ်။မတော်တဆလမ်းမှာရေးလက်ကင်းနဲ့တူရင်ဒါကြီးကကျွန်တော်ကိုထောင်ထဲကိုတန်းပို့မှန်ကိစ္စကြီးမျိုးလက်စာဖြောက်ပြတဲ့သဘောပဲ။အဲ့နောက်မှာကျွန်တော်ဆက်ပြေးတယ်။ကျွန်တော်ကကလားတွေလိုက်လာမှလားမသိကြဘူး။ချူးနဲ့နေယူကရေးတိုင်လိုက်ပြီလားမသိဘူး။ရေးကားတွေကျွန်တော်နောက်ကိုလိုက်လာနေပြီထင်တာပဲ။နောက်ဆုံးမောလွန်လို့ဆံပြေးနိုင်တော့ဘူး။ဒလန်ချင်းခြေပြုတ်ဆွဲပြီးခြေဦးတရာကိုရှောက်နေမိတယ်။ညာမိုးချုပ်စားပြူလာပြီ။နီယိုမီးတိုင်တွေရဲ့လင်းရောင်မှာခြေတလေးတရာကိုဘယ်သွားရမှမသိဘူး။
လမ်းပြောင်းနေတယ်။သူ့တိုင်းပြည်မဟုတ်တဲ့တိုင်းတစ်ပါးမှာဘယ်စီဘယ်မှမသိရွေကျက်မဲ့စွာရှောက်သွားနေတယ်။ခုနကကလာဂန်စတာတွေကိုဓာတ်နဲ့ထိုးမယ်လို့ဒေါသရကြီးကြုံးဝါနေခဲ့တဲ့ကောင်လေးဟာအခုမျက်ရည်ဝဲနေပြန်ပြီ။ကျွန်တော်ရမ်းကြောက်တယ်ဗျာ။ကျွန်တော်အိမ်ပြန်ချင်ပြီဖွားရဲလို့စိတ်ထဲမှာစောက်တရားမရ။အော်ဟစ်နေခဲ့မိတယ်။မဂဇင်ကော်ကီနှွေနှောင်းတညကျွန်တော်လမ်းပေါ်မှာခြေဦးတည်းရာရှောက်သွားနေခဲ့တာဗနဲ့တောင်ရှိနေခဲ့ပြီလည်းမသိဘူးဥရီပြင်ပကအင်ဂျင်ယာမဖြစ်နေခဲ့ပြီရထားဘူးရယုံအင်သာတွေကလက်စေးပိုင်ကောင်ကရေကိုတောက်တယ်ဘိုက်ဆိုင်ရင်တမတ်တန်စိတ်သားပတ်စမုတ်လေးတွေဝယ်စားတယ်နေတဲ့နေရင်းဆိုရင်ရေကောင်းတဲ့ပန်းချံတွေကိုဝင်ခိုးနေလိုက်တယ်ညဘက်ရောက်ရင်တော့ပန်းချံတွေကမလုံခြုံတော့ဘူးတရားရောကမတင်ကားလို့ရေးတန်လိုက်ရင်ပဲဖြစ်ဖြစ်ပတ်တရောင်လေးတဲ့ရေကင်းနဲ့တွေ့ရင်ဖြစ်ဖြစ်စစ်စည်းခံရပြီးပြဿနာတက်လိမ့်မယ်ဒီတော့ကညဘက်ရောက်ရင်လူစီကားတဲ့နေရာတွေမှာတဝဲလဲလဲရှောက်သွားနေရတယ်မိုးလင်းကနေလို့အင်ဂျင်စိတ်ကိုတားမြတဲ့ခါမှာ flying over လို့ခေါ်တဲ့မိုးပြန်သရားတွေရဲ့အောက်ဖက်မောင်ကြကြချမ်းမှာကြောဝိတ်ကလေးခေါင်းခုပြီးတော့အထိတ်တလန့်နဲ့ကြဲ့အိတ်ကျနိုးပေါ်လီဗမာလီစုရဖြစ်တဲ့ City Hall ဘူရာဘက်ကိုမသွားရသေးဘူးချူးနဲ့နီယိုရိုးကောင်တွေကျွန်တော်ကိုလိုက်ဖမ်းဖို့စူးစားကောင်စူးစားနေလိမ့်မယ်ထင်နေတော့ကအဲ့လိုနေရာမျိုးကိုခြေဦးမလှဲတာအကောင်းဆုံးပဲစီတီယောပူရနာကပင်နဆူလာပလာဇာအောက်မှာမနက်ခင်းတိုင်းဘောက်လုံးလို့ဖို့ကန်နိုက်တာတွေကတရားမဝင်ဗမာလူသမားတွေကိုကားနဲ့လာလာတင်သွားတာကျွန်တော်သိတယ်အိနာသွားရင်လောက်တစ်ခုရဖို့များတယ်ဒါပေမဲ့လောလောဆယ်ချင်နေရကျွန်တော်အဲ့ဒီနေရာကိုရှောင်နေလိုက်တယ်ခတ်တာကကျွန်တော်ရဲ့ကဲထဲမှာပတ်စံသိမ့်မကြံတော့ဘူးတညာသာဂေးလန်လို့ခေါ်တဲ့မိရိနီရက်ွက်တွေဘက်ကမှဟိုဒီရှောက်သွားရင်စပင်းစီနဲ့ရှောက်သွားနေတယ်ဗမာတယောက်နဲ့သွားစုံတယ်လှဝင်းဆိုတဲ့ညာသားတယောက်ပဲရုပ်ကြီးတာနဲ့ဗမာမှန်တိတာလို့သွားနှုတ်ဆက်တော့စကားပြန်ပြောတာကမူမှန်ဘူးငါးရီခြားတာလို့ကွဲကြောင်ကြောင်ဖြစ်နေတာရဲ့ချောင်းစုပြောက်စီကိုဗန်းစကားဖြင့်ငါးဦးခေါ်တယ်ထိုစဉ်က၎င်းတိုင်းပြည်တွင်ဖောချင်းတော်ချင်းဝယ်ရရတဲ့ငွေရစီကျွန်တော်နေထားဦးကြည့်ပြီသူကဒဲ့ပဲမိလာလဲခဲကောင်မင်းဝါလုံးလားရေကူးလာတာလားချင်းနေမကောင်းမှတ်တယ်တဲ့ဝါလုံးဆိုတာ over stay အစားစကလုံးအိုကိုယူထားတဲ့ဘန်းစကားဆိုပါတော့ရေကူးတယ်ဆိုတာကတဖက်ကန်းကနေရေလက်ကြောက်ကိုဖျက်ပြီးခိုးဝင်လာလားလို့မေးတာရေကျွန်တော်ပြုံးပြီးတော့ခေါင်းခါပြလိုက်တယ်လှဝင်းကချက်ချင်းပဲဆက်မိတယ်ပါမစ်ပြေပေါ်ဒါဆိုရင်နဲ့ကျွန်တော်ခေါင်းချင်းပြလိုက်မိတယ်ဒါနဲ့ပဲဆေးကွဲနေရဲ့လှဝင်းကကျွန်တော်ကိုလမ်းဘေးကခောက်ဆွဲပြုတ်ဆိုင်တစ်ဆိုင်ထဲကိုခေါ်သွားပြီးတော့ခောက်ဆွဲပြုတ်တိုက်တယ်ဆာဆာနဲ့ခါဆွေပြုံးနှစ်ခွက်တိတိကုန်ပြီလွှေးတာပဲလပတ်စိန်လပိတ်တူတိုက်တယ်ဒိုင်းစကလက်အရှိနှစ်လိပ်ကိုတိုက်တယ်ကျွန်တော်စားတောင်းနေချိန်မှာသူ့ပါဇက်ကဒရွတ်တို့နဲ့ဘာတွေပြောနေမှန်းကိုမသိဘူးချောင်းစိုးပြောက်စီးတွေကွင်းနေတာဆိုတော့ရောက်တဲ့ရရာတွေရှောက်ပြောနေတာရဲ့ကျွန်တော်နားလေတဲ့ကသူဒီကိုရောက်နေတာဆင်းနေကြော်ပြီယူရီးယားကနေမလေးရှားကနေဒီဘက်ကိုရေကူးပြီးတော့ဝင်လာတာပထမတစ်ခါဖမ်းခံရပြီးထောင်ကျချိန်ထိပ်ပြီးတော့ဗမာပြည်ကိုပြန်ပို့ခံရတယ်အဲ့တော့ဒုတိယကြိမ်ပေါ်လန်းကလီယင်ပြန်နဲ့ပတ်စပို့နဲ့ပြန်ဝင်လာတာဒီဘက်ရောက်တာနဲ့သူ့ဆက်သွယ်ကလည်းတဆင်သူ့ရဲ့ပတ်စပို့ကိုရောင်းစားပြစ်လိုက်တယ်အိမ်ပြန်ကျင်တဲ့ဗမာအိုဗာစတေးတယောက်ယောက်ကအဲ့ဒီပတ်စပို့ကိုပြန်ဝယ်ဓာတ်ပုံကွက်ခွာလုပ်ပြီးခတိတီနဲ့ပြန်ထွက်ပေါ်ဆန်ကြီးလေးစိတ်ကလဘကကောင်တော်ကိုထွက်မှဖျားစာယူပြီးတော့ထွက်ကြတာပါပဲဗမာပြည်ဘက်ချမ်းမာတော့အဲ့ဒီကွက်ခွာကြီးနဲ့ဒီတိုင်းဦးတော်ဝင်လို့မရဘူးပေါ့အိမ်ကိုဖုံးဆက်ပြီးလမ်းကြောင်းဝင်ထားရတယ်မင်္ဂလာလုံးလေးစိတ်မှာဇလံမရှိအောင်စူပါတော့လှဝင်းဆိုတာကလည်းသူ့နာမည်မှန်လားတော့မသိကြပါဘူးနောက်တော့မှပတ်စပို့ခုနှစ်ကိုနာမည်ခုနှစ်မျိုးကင်တဲ့ဗမာတယောက်ကိုတော့တွေ့ဘူးသေးတယ်လူရင်းပြောရရင်လှဝင်းကဝါလုံးပဲဒါပေမဲ့ဒီတိုင်းပြည်မှာဘလို့သက်ရှင်ရမလဲအသေးချာသိပြီးလူလည်းကြနေတဲ့ဇဘိုးတကောင်ဖြစ်နေပြီစားတော့ပြီးစီးလို့စစ်ကလက်တွေပွားစိန်ကြနေတော့လှဝင်းကစက်ကူပိုင်းစားလေးတစ်ခုပေါ်မှာသူ့ဖုန်းနံပါတ်နဲ့နောက်ထပ်ဘယ်သူမှမသိတဲ့ဖုန်းနံပါတ်တစ်ခုကိုရေးပေးလိုက်တယ်။ဖုန်းဆက်ကြည့်ပါကွာတဲ့။အဲ့ဒီဒိုင်းစကလပ်ဘူးကိုမင်းယူလိုက်တော့တဲ့။အဲ့ဒီလိုပြောလို့ပြီးမှကျွန်တော်တစ်ထည့်ကိုစေရန်တရက်ထည့်ပေးတယ်။ပြီးတာနဲ့စက်ခနဲ့ထားပြီးခေါက်ဆဲဆိုင်တွေကထွက်သူ့စပိန်မော်တက်ပြီးတော့နင်းထွက်သွားတာပါပဲ။လှဝင်းရဲ့အဲ့ဒီပြုမှုကကျွန်တော်ကိုနောက်နောက်မှအများကြီးလွှမ်းမိုးခဲ့တယ်။ကျွန်တော်လိုခြားတဲ့လေးတွေလမ်းပေါ်မှာတူပါရုပ်ဖိုးကြီးကြောင့်မတော်တော်ဆဆုံးမိတိုင်းဘာမှမကူညီနိုင်တော့မှပဲ။ထမင်းတနက်ကြွေးဖို့စီကလတ်တိုက်ဖို့ပတ်စံ50ကျန်တရလောက်လက်ထဲထည့်ပေးလိုက်ဖို့ဖုန်းနံပါတ်လေးရေးပေးခဲ့ဖို့ကျွန်တော်ဝင်မလေးတော့ဘူးအဲ့ဒီနောက်ပိုင်းရက်တွေမှာကျွန်တော်ကလမ်းပေါ်မှာကြီးပဲဆက်နေရတာပါပဲ
စပင်ရှီတွေကရေမချိုးရလာကြတာတော့စေးထန်နေရတယ်လက်ထဲမှာလည်းစိတ်သားပတ်ကလီမှာဝက်စားစရာပတ်စံတမတ်တော်မကြံတော့တဲ့အထိကိုအချိန်နေစိုးသွားပြီထုံးစံတိုင်းရေကျက်မဲ့ရှောက်သွားနေရင်တညမှာပါရာလီဘာဘူရနာရောက်သွားတယ်ဆက်လျှောက်လာရင်လိုင်းယန်စတီနာရောက်မှဆက်မလျှောက်နိုင်တော့ဘူးအစာမစားရတာနိုင်ပေါင်းများစွာကြာသွားပြီမို့သွေးထဲမှာတကြားတဲ့တားကြလာဟန်တူတယ်မူကြီးကြီးဖြစ်လာတယ်ဒါနဲ့ပဲပလက်ဖောင်းပေါ်မှာဖင်ချထိုင်ပြီးခေါင်းကိုငိုက်ဆိုက်ခြားထားမိတယ်စာလုံးလိုက်တာဗျာငါသားရီမူးချိုးကြီးအဖွာထမင်းဝက်ပြင်ထားပြီးမုံညင်းစောနဲ့ဝသားအလူစီပြန်ဟေးဆိုတဲ့ကျွန်တော်ဖွာရဲ့စကားတန်တွေနားထဲမှာတစ်ချက်တစ်ချက်ကြားနေရတယ်လူဟာကြောင်ကရန်ဖြစ်ကျင်လာပြီအဲ့ဒီမှာခပ်ဝဲဝဲဗမာစကားတန်ကိုကြားလိုက်ရတယ်မောင်လေးဗမာမဟုတ်လားတဲ့ခေါင်းကိုမနေထောင်ကြည့်လိုက်တော့သပင်ကိုဝဲနဲ့မျိုးသမီးတယောက်ပဲဗမာယုံပေါ့လဲကျွန်တော်ကိုဗမာမှန်ဘလို့သိသွားတယ်မသိဘူးငူဝိနေနဲ့ကျွန်တော်ပြန်ဖြေနိုင်ဘူးခေါင်းပဲနှိပ်ပြနိုင်တော့တယ်နောက်တော့ကျွန်တော်ဘာတွေဆက်ပြောမိတယ်မှတ်မိတော့ဘူးသူကျွန်တော်ကိုဆွဲထူမှပြီးတွဲခေါ်သွားတာမှတ်မိတယ်တက်တိုင်နှစ်တိုင်လောက်กว่าကတိုက်ဟုတ်ကြီးတစ်ခုရဲ့ပထမတက်ကိုရောက်သွားတယ်မိဖို့ကန်ထဲမှာသမင်းစပွဲမှာခဏထိုင်ခံပြီးသမင်းဟင်းနဲ့ခုခတ်ပြီးတော့ကြေးတယ်စာလောင်နေလို့တုံရင်နေတဲ့လက်တွေနဲ့ကျွန်တော်အငမ်းမရစားတာကိုအဲ့ဒီသပင်ကိုဝဲမာကြီးကစိတ်မကောင်းခံနဲ့ငေးကြည့်နေတယ်ဘိုက်ဝသွားတဲ့အခါကျွန်တော်ကိုရေချိုးကန်းကိုပြပေးတယ်ရေပောင်းများစွာဂျင်းညော်တွေတက်နေတဲ့ကျွန်တော်တို့ကိုလုံးကိုဆက်ပြမွေးတွေနဲ့တိုက်ချိုးဆေးကြောလိုက်ရတာပေါ့ပါကြည်လင်သွားတာပဲရေချိုးပြီးတဲ့အခါကြောပိုးတွေထဲကအဝေးအစ်တစုံနဲ့လဲလှယ်ပြီးသွေးခန်းတွေကကျန်းမြေပေါ်မှာပလက်လန်လှဲရင်းမျက်နှာချက်ကမီးလုံးကိုအဓိပ္ပာယ်မဲ့ငေးနေမိတယ်ဟေးညာကကရင်ပေါ်မှာလဲလဲရောက်နေတဲ့သူမနဲ့လရလန်းကွာကျမ်းမြေပေါ်မှာလဲနေတဲ့ကျွန်တော်တို့ရှောက်တဲ့ရရာတွေပြောကြတာပါပဲသူနာမည်ကျွန်တော်ကိုပြောတော့ပြောတယ်ခေါ်ရခက်တဲ့တိုင်းသားနာမည်ဆိုတော့မမှတ်မိတော့ပါဘူးအဘိဘေကတောင်စလက်ပန်းဆိုလာပဲထူးဆန်းနာကဘွားဆိုတာအဲ့လူပဲပေါ်မောင်လေးရာဆိုတဲ့ဝါကြကိုသူကခဏခဏရေရွတ်တာပဲနောက်တော့အရန်ပင်ပန်းလုံးနေတဲ့ကျွန်တော်အိပ်ပျော်သွားတယ်အိမ်မက်ထဲမှာကျွန်တော်နောက်ကိုသူနဲ့နေကိုလှုပ်လိုက်တဲ့ကလာဂန်စတာတွေအုပ်စုလိုက်ကြီးလိုက်လာနေတယ်လို့မှတ်တယ်။ရဲတွေကလည်းဝါယာလက်ကားတွေနဲ့လိုက်တယ်။ကျွန်တော်ခြေဝန်တုတ်ပြီးတော့ပြေးရတယ်။အဖွားကြီးကျွန်တော်မကယ်နိုင်တော့ဘူးလားလို့တန်ကုန်ဟဲ့ော်ပြင်းပြင်းပါဇက်ကအသံမထွက်နိုင်ဘူး။မြေကြီးတွေရွှဲနေနေပြီးကျွန်တော်လန်းလန်းနိုးလာတိုင်းတောင်စလက်ပန်းဟာကျမ်းမြေပေါ်မှာလဲလျောင်းရင်းကျွန်တော်ကိုတင်းကျပ်ကြီးဖတ်ထားပြီးမှမြင်ရတယ်။မောင်လေးမကြောက်နဲ့တော့အမဒီမဲတဲ့။အဲ့ဒီလိုချုံမော်ပြီးဖတ်သိတဲ့ခါမှာကျွန်တော်ပြင်ပြန်ပြီးတော့အိပ်ပျော်သွားရပြန်ရောမနဲ့မိုးလင်းလို့ကျွန်တော်နိုးလာတဲ့ခါမှာအဲ့ဒီသပင်ကိုဝင်းနဲ့မာကြီးမရှိဘူးအပြင်ရောက်ထွက်သွားပြီကျွန်တော်လည်းစိုးဝိုးအိတ်ကလေးလွယ်လို့ထွက်ခွာခဲ့ပါတယ်သူစီမှာခိုကပ်ပြီးတော့စက်မနေခြင်းဘူးဘသူကိုမှဒုက္ခမပေးခြင်းဘူးစင်ရဲဆုပ်ပြတ်တဲ့အတိုင်းပြည်မှာဘဝမပြေလည်လို့တိုင်းတစ်ပါးကိုထွက်ခွာဥပဒေပြင်ပမှာအထိတ်တလန့်နေထိုင်ပြည်ထစာလို့ရင်မိသားစုကိုထောက်ပံ့နေရှာတဲ့အမျိုးသမီးတယောက်ကိုကျွန်တော်ဒုက္ခမပေးလို့ဒါပါပဲသူရဲ့ဝတ်စားစင်ရင်ပုံခြေသထားပုံကိုစမြင်လေကသူဘာလို့လှုပ်ရှားမှန်းကျွန်တော်သိပါတယ်ကျွန်တော်ဟာပြည်စာမတယောက်ကြီးရဲ့ထမင်းတနက်ကိုစားခဲ့တယ်ပြည်စာမတယောက်ရဲ့ဂယုနာပြည့်ရှံနေတဲ့ရင်ငွေထဲမှာတ냐အိတ်ခဲ့မိတယ်သူဟာကျွန်တော်အတွက်တ냐တာမိခင်ဖြစ်ခဲ့တယ်ဒါမှမဟုတ်ဂျင်နာတက်တဲ့အမကြီးတယောက်ပေါ့သူဟာအိမ်မက်ရောင်ရင်အော်ဟေးငိုယိုနေတဲ့ကောင်လေးကိုထွေးပြထရင်ကသူဇာတိတောင်ပေါ်ကတစ်လုံးအင်္ဂလီထဲမှာဂျင်းရခဲ့တဲ့သူ့မောင်လေးညီမလေးတွေကိုတတိယချင်းရနိုင်မှာပေါ့လေနောက်တစ်ချိန်မှာမစ်ဆင်ဂိုကီရဲ့ဝမ်းသွန်နိုင်ဆိုတဲ့ဝတ္ထုလေးကိုပြန်ဖတ်မိတိုင်းကျွန်တော်ဟာပါယာလီဘာဘူဒါနဲ့မလမ်းမကန်းကတိုက်ဟူကြီးစီစိတ်ကရရောက်သွားတဲ့တယ်ဝတ္ထုတွေကစာလောင်ငတ်မုတ်နေတဲ့ဇက်ကောင်ဟာနှွေနှောင်းညတညမှာပြိတ္တဇာမာလေးတယောက်နဲ့လုံးတင်ထားလဲလှေကလေးရောက်ဘူးကပ်ပြီးအရင်လောကရန်ကိုအတူတူခုခံခဲ့တဲ့ဇက်ကြောင်လေးကိုအဲ့ဒီဘယ်ကမှမသိတဲ့သပင်ကုတ်ဝင်းနဲ့စင်နာသနာတတဲ့မြုံဝန်းပိုင်ရှင်တောင်စလက်ပန်းနဲ့ကျွန်တော်ပြန်မဆုံဖြစ်တော့ဘူးဒါပေမဲ့တည်တည်ထိအမှတ်ရနေမှာတည်ကြပါတယ်လေဟုတ်ကဲ့ဆက်လက်ဖော်ပြပြပါမိခင်ဗျာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ